ြစ်တဲ့အခါကျတော့လေဟိုဒီပွဲနဲ့ဟိုအဆင်ပြေမယ်လို့ထင်တဲ့ fashion လေးကိုပဲရွေးပြီးတော့ဟိုဝက်လာခဲ့ဖြစ်တာပေါ့ဟုတ်ပါဘူးအဲကျွန်တော်တော့အဲ့ဒီပုံမှာထွေထူးတော့ဘာမှပြောချင်တာမျိုးတော့မရှိပါဘူးဟိုအခုလိုမျိုးဟိုပွဲလေးလုံးတဲ့အပေါ်မှာတော့ဝမ်းသာမိပါတယ်ကြည်တူးမိပါတယ်ဟုတ်အဲကျွန်တော်တော့ဟိုအနုပညာတွေအပေါ်မှာအနုပညာရှင်အနုပညာသမားတွေအပေါ်မှာဟိုချစ်ခင်လို့ဟိုတန်ဖိုးထားလို့ပေးရစုတစုဖြစ်တဲ့အတွက်ကြောင့်ဟိုဒီပုံမှာတော့ဟိုကျွန်တော်အနေနဲ့ဝမ်းသာမိပါတယ်ဟိုတခြားတော့ဟိုကျွန်တော်အနေနဲ့ဒါပထမဦးဆုံးစပြီးတော့လုံးတဲ့ပွဲလေးဖြစ်တဲ့ပုံမှာထွေထူးတော့ကျွန်တော်အနေနဲ့ဘာမှဟိုပြောချင်တာမျိုးပတ်ချက်ပေးချင်တာမျိုးတော့မရှိပါဘူးပြဟုတ်အဲအဓိကတော့ဟိုတခြားညီကိုမောင်နှမတွေအမှုပညာညီကိုမောင်နှမတွေပေါ့ဟုတ်သူတို့ဘက်ကိုရှင်းခုံတာပါရှင်းခုံတဲ့အနေနဲ့တက်ဖြစ်တာပါဟုတ်အဲအဲ့ပုံမှာတော့ကျွန်တော်တိတ်ပြီးတော့မပြောတတ်သေးဘူးပြဘာကြောင့်လဲဆိုတော့ဟိုဒီပွဲကဟိုဒါကပထမဆုံးစပြီးလုပ်တဲ့ပွဲလည်းဖြစ်တယ်ဟိုဒီပွဲကိုဒါကအခုမှကျွန်တော်ရောက်တာဖြစ်တဲ့အတွက်ကြောင့်ဟိုဟိုဒီပုံမှာဘာမှထွေထူးတော့ကျွန်တော်တိတ်ပြီးတော့ပြောချင်တာမျိုးရှိသေးပါဘူး။အဲရှိပါလေ။ကားတော်တော်များကိုတော့ကျွန်တော်ကြည့်ဖြစ်တယ်။ကားတော်တော်များလည်းဟိုစူးစမ်းထားတာတွေ့ရပါတယ်။အခုချိန်ဒီကျွန်တော်အားပေးနေတဲ့ပရိသတ်တွေကိုကျွန်တော်အနေနဲ့ဒူးပဲကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်။ပရိသတ်တွေအားလုံးလည်းအဆအဆအယအယအဆင်ပြေချောမွေ့ကြပါစေလို့ဆုတောင်းပေးပါတယ်။ဟုတ်ပါ